ကျွန်တော်တို့ပထမအစုဝိုင်းတဲ့တော့ကတော့ကျွန်တော်တို့ဒီဒါကတော့ကျွန်တော်ရှေ့ဘိုးစင်ပေါင်းဆက်တရားတစင်တစင်လူကြီးတွေကနေပြီးတော့တစင်တစင်ထိမ့်သိမ့်လာတဲ့ခါမှာရက်ရွာလဲတကယ်ကိုပဲတစ်ပင်ချစ်တဲ့လူတွေများတော့ကြတော့အထူးတော့မပြောရပါဘူးတယောက်နဲ့တယောက်ကျွန်တော်တို့တကယ်လိုအပ်လို့ရှိရင်လဲလိုအပ်တဲ့ပူပေါင်းပြီးတော့ကျွန်တော်တို့ရက်ရွာမှာထင်းလူတွေဆိုရင်တိုင်တစည်းစီဂုံတို့ခွဲဝေပြီးယူကြရတာပါကျွန်တော်တို့ဒီမှာနှစ်စင်တဲ့အတိုင်းတစ်နှစ်လုံးပတ်လည်မှာလဲဒီကြီးကစားပင်ပြီးပင်နေတယ်ကျွန်တော်တို့ကစားရတယ်တင်္ဂါပင်ကမ္ဘုံပင်မို့ဥစွာရတာဒီတော်ရရမှာရနေတာဆိုတော့ဒီတော်ရရေရေတည်တန်းအောင်ရတူကြွားသားရလည်းတကယ့်ကိုပဲကောင်းပါတယ်ကျွန်တော်တို့ဒီတော်ရရင်မကောက်ပါဘူးဒီကဲကိုဒီလူစုဝင်တော်ရရနောက်ထပ်၅ခုရှိပါသေးတယ်တကံဥလွန်ပြင်းတွေကိုကျွန်တော်တို့ကကြေးရွာနေပြီးတော့အသိစိတ်တန်းနဲ့ဒီဟာလုံးအသိစိတ်တန်းနဲ့ကျွန်တော်တို့ခက်ခက်ခဲလည်းမရှိဘူးဒါရှိလူကြီးတွေရနေပြီးတော့စီမံခန့်ခွဲခဲ့တဲ့ကိစ္စကိုကျွန်တော်တို့ကလက်ဆင့်ကမ်းယူခဲ့ရတာကွာတကယ့်ကိုခုနကခုနကမကြည်ပင်းကြီးတို့ heavy ကြီးကအပြင်တရားလောက်ရွာပိုင်းရှိပါတယ်ကျွန်တော်တို့အဲ့ဒါအုပ်ချုပ်မှုကဥဆောင်ပြီးတော့တနစ်ကိုတခါမကြည်သေးပါရောင်းပြီးတဲ့ခါမှာရက်ရွာဖွံ့ဖြိုးရေးကိုသူကအသုံးချပြန်ဟုတ်တယ်ကျွန်တော်တို့ဟိုကျွန်တော်တို့ငငယ်ရဆိုလို့ရှိရင်ကျွန်တော်တို့မြစ်စိတ်ထိခုနှစ်မိုင်လောက်ထိရေရှားရတယ်အဲတနေ့စားကျွန်တော်တို့အိမ်ဝတ်စားတွေရောအကုန်လုံးမိဘပစ္စည်းတွေရောအကုန်လုံးယူပြီးမှကျွန်တော်တို့ကဟိုမှမြစ်စိတ်ရောက်မှရေဖွဲ့ချော်ပြီးမှယူခဲ့ရတယ်အဲ့မှာတကယ်ကိုရေလဲတော့မရှိတဲ့ကူလီကကြတော့သူတို့အုံသားကရေနှပုံးပေးရတယ်တင်းတေကမှထမင်းလည်းမကြွေးကိုထမင်းကိုရိုက်ကုန်နဲ့သွားရေနှပုံးပဲပေးရသူ့ကိုအဲကျွန်တော်မိသားစုလို့ရှိရင်ကျွန်တော်တို့အမေလို့ဆိုရင်ရေကိုလောက်လောက်မြူဦးလေးနဲ့ဟိုဘိုးဖခင်နဲ့တိုက်ရတာဒါကျွန်တော်တို့ငငယ်လေးကိုခံစားခဲ့ရတာကျွန်တော်တို့ကိုယ်တိုင်တိုက်ခဲ့ရတာတင်းတော်မင်းရောတော့ကျွန်တော်ဆဲ့တုံးဒီပါတူးပြီးတော့ကြာတော့လောက်ကြီးရောခက်ခဲမှုမရှိတော့ဘူးဒီချိန်မှာတော့ကျွန်တော်တို့ကနွားရီကြွေးကိုကြွေးတော့နွားရီရတယ်ဖုံပါရင်တခါလေကြွေးလာခဲ့နွားစားတွေပါယူသွားတာကျွန်တော်တို့ကဒီမှာကိုထမင်းချုံတကူပါကဲကိုလင်းတော့မရှိသေးကူဒီရကြတော့သူ့ကိုလင်းမောင်းကလွတ်ပြီးတော့ပြန်လာသူ့ကိုရင်းနှုံးပေးရပါကျွန်တော်တို့မနက်စော၄နာရီလောက်ကထွက်ပြီးလို့ရှိရင်ညနေ6နာရီမှပြန်လာတင်းနေကုန်နေရတယ်နေဘူးတော့နွားရရပြန်မလာနိုင်အဲ့လိုပါဟုတ်တယ်ကျွန်တော်တို့ဟိုကျွန်တော်တို့ငငယ်ကတကယ်ကိုဒီဘက်ကတော်ရတမင်တို့ကျွန်တော်ငငယ်ကိုတမင်တွေဒီပိုင်းမိသေးတယ်ဒါဒင်းတောင်ပိုင်းမှာကြတော့ထင်းခုတ်တာကျွန်တော်ရွာမှာကဟိုဘက်ကတန်းစင်ကျဲတို့ဖွားစိုးတို့ဖြောက်စိပင်တို့ရတယ်တခါဒီဘက်တော့တက်လာတော့တခါဒီရွာတွေကလည်းတကယ်စီးပွားရေးရတော့ဒီတတော်ကြီးကကျွန်တော်တို့ရွာပိုင်တော်တွေတော့ဘာမှမလုပ်ဘူးနဲ့ဟိုတတော်ကြီးကတော့အများပိုင်ဆိုတော့ခုတ်ကြတော့နောက်ထန်းသမားတွေကအဲ့ချိန်မှာဒီနားရွာတွေကအကုန်လုံးထန်းတက်သမားတွေများတော့ကြတော့ထန်းတွေကလည်းသုံးပြူအားများတယ်ပေါ့အဲ့ကြတော့နောက်ဆုံးဘယ်ထိဖြစ်သွားတော့ဆိုတော့2000ပြည့်နှစ်လောက်ကြတော့ဒီတတော်ကြီးကဘာမှမရှိတော့လူနည်းခေါင်းပြင်းလို့ဖြစ်ပြီးတော့တက်ငုတ်ကလေးတွေပဲကျန်တော့တယ်ထွက်လာတဲ့တက်တက်ကလေးတွေဒဇင်းနဲ့ရိတ်ရလဲအဆင့်တစ်ဖြစ်သွားတာအဲ့မှာဂျပန်နိုင်ငံကဒီချက်ကအဖွဲ့အစည်းပြီးတော့တက်တော်ဒီမောင်ကြီးဆရာတော့ခုကြတော့တကယ့်ကိုပဲတက်တော်ကြီးအောင်မြင်သွားတယ်။ကြေးရွာသူကြီးကြေးရွာသားကြီးအသိစိတ်ဓာတ်လည်းရှိလို့မလို့ဒါလောက်လည်းအောင်မြင်မြဲလာပေါ့။ဟုတ်ကျွန်တော်တို့ကတစ်ပင်ဒီမရှိတဲ့ခါကျတော့ကျွန်တော်တို့နွားဒီစားတဲ့နွားစားတွေဒီဖန်လန်ရွက်တို့မကြီးဟွာတမာရွက်တို့ဇီးမဏီရွက်တို့ခုကြည့်ရတဲ့ခါမှာတကယ့်ကိုတက်တော်ကြီးအောင်မရှိတဲ့ခါမှာနှစ်မိုင်သုံးမိုင်လောက်ထိဟိုးပိုးပါဆောင်ထိကားခေါ်ပြီးတော့ကျွန်တော်တို့သွားတယ်။အဲ့ကျတော့ဟာဒီတစ်ပင်ကတော့မရှိမှဖြစ်တော့ဘူး။ဒီတစ်ပင်တွေကတော့ထိမ့်သိမ့်မှဖြစ်တော့မယ်။ခုကြကျွန်တော်တို့ကတမိုင်တော်ပေါင်း၅ဖောက်လုံးလောက်သွားလိုက်လို့ရှိရင်နွားစာကျွန်တော်တို့နေနေမွေးထားတဲ့နွားတွေကဒီတိရတခက်ကိုတိရတခက်ကိုမကားဘူးတစ်ချိန်မှမိုးကကောင်းလာတော့ကြတယ်မြက်တွေပါပေါက်လာတော့ကြတယ်ကျွန်တော်တို့နွားစာပါ။ဒါကြောင့်မသိပြန်အဲ့လောက်ထိချင့်မြန်နေသွားတာဖြစ်ပါတယ်။